မန္တလေးသားတွေလက်တံပြောင်းမယ်။ဘာဖြစ်လို့လဲမန္တလေးကကျွန်တော်တပင်ပညာအလုံးမဲ့မင်္ဂလာပါ။ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါရစေ။ထွက်များတော့ကျွန်တော်ဆိုင်းဝိုင်းတီးတဲ့နေရာမှာပတ်ဝိုင်းတို့ခြောက်လုံးပတ်တို့တီးတဲ့လက်တံပြောင်းတယ်။အခုတည်းမန္တလေး PDF လက်တံပြောင်းလားမပြောင်းလားတော့မသိဘူး။နော်တက်စကန်ပေါင်း25ခုကိုမန္တလေး PDF ကတိမ့်ပိုက်လိုက်ပြီတဲ့နော်တကယ်ပါဗျာတုံပလောင်တုံပလောင်ဖြစ်နေနော်ဟိုလက်တံပြောင်ချက်ကတော့နော်အဲ့တော့တက်စကန်းနေရဘယ်ဟာတွေလဲဆိုတော့ဘောမတွေကမယုံပြင်ပါဆိုလို့နော်စကန်းနာမည်နဲ့တကွပေါ်ပြပေးမယ်ခစ်တစ်မီဒီယာမှာလည်းအဲ့သတင်းတက်လာပါပြီကုန်ကဲ2နာရီလောက်ကခစ်တစ်မီဒီယာမှာတင်ထားပြီနော်မထရာမြို့နယ်အတွင်းရှိအကြမ်းဖက်စစ်တပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်တိုက်ခိုက်လျက်ရှိပြီးလက်ရှိအချိန်တွင်စခန်းနာတပ်စခန်းတောက်မန္တပ်တပ်စခန်းစဘာကြီးတောင်တပ်စခန်းကြောက်ကျန်းတောင်တပ်စခန်းငွေပထိုးတပ်စခန်းရှင်မတောင်တပ်စခန်းနဂါပတ်တပ်စခန်းနွားကြံကုန်းတပ်စခန်းဝန်တင်ကုန်းတပ်စခန်းလက်တန်းတောင်တပ်စခန်းခြေတော်ရာတပ်စခန်းကိုရင်လေးတောင်တပ်စခန်းကင်းရွာတပ်စခန်းစေရောလမ်းခွဲရှိတပ်စခန်းရေနက်တာတိုးဂိတ်ရေနက်တာရဲစခန်းနှင့်ပတ်လည်အင်းတပ်စခန်းတို့အပါအဝင်ရန်သူတပ်စခန်းစုစုပေါင်း25ခုကိုမန္တလေးပြည်သူ့ကာကွယ်တပ်ဖွဲ့ကနော်အပြီးပတ်သိမ်းပိုက်ရရှိထားကြောင်းတည်ရပါတယ်တဲ့အဆိုပါစစ်စင်ရေးအတွင်အကြမ်းဖက်စစ်တပ်ထံမှ120မမစိန်မြောင်းတလက်အပါအဝင်လက်နက်ခဲယမ်းမြောက်များစွာရရှိပါတယ်ပုံထဲမှာမြင်တဲ့အတိုင်းပဲတခုစီတော့မပြတော့ဘူးเนาะအဲ့တော့မန္တလေးသားကြီးဆိုတော့လက်တံပြောင်းနေတယ်ဗျာဆိုတော့6လုံးပတ်လို့เนาะဆိုင်းဝိုင်းလို့တီးလာတာကြီးဝိုင်းဆိုတော့ဒီလိုပဲမောင်းဝိုင်းဆိုတော့ဒီလိုပဲသူတို့တီးလာတော့လက်တံပြောင်းနေเนาะအခုဒီလကျွန်တော်တို့ရဲ့ PSC network ကတလ200ထည့်ထားတဲ့ PSC network ကရတဲ့80ရာခိုင်နှုန်းတီရင်းကိုပို့တဲ့ထဲမှာလဲမန္တလေးအတွက်ကျွန်တော်တို့ပါခဲ့တာပါဂျုံနဲ့တည်းဗျာအရန်အားရှိကြဘာဖြစ်ဆိုကျွန်တော်ကလေပိုတခါလေဟိုမှတ်မိကြသေးတယ်မလို့ကျွန်တော်အမြဲပြောပါတယ်စဘာခင်းဘေးမှာခွေးတွေအပုံလိုက်ပြီးတော့မตาလောင်းတွေထက်နေတာလေအဲ့ဒါကိုဗီဒီယိုရိုက်တဲ့အကောင်လေးကဟိုဖုံဖုံဝါတဝဆိုပြီးတော့လိုက်ရိုက်ထားတာအဲ့ဒီလမှာပဲအဲ့ဒီအဖွဲကိုကျွန်တော်တို့ Union Brother အဖွဲကခွေးစားနှကန်းနေတော့ကိုချပေးလိုက်တာเนาะအဲ့ဒီဗီဒီယိုဖိုင်တက်လိုက်ကျွန်တော်အရန်အရာရှိတယ်ဒါကြောင့်မလို့တော်လိုင်းမှာကျွန်တော်တို့ကျွန်တော်ထောက်ပို့နေရနေတယ်ပြည်သူတွေလှူလိုက်တဲ့ငွေပြန်ချပေးတဲ့နေရာမှာတော်တော်ပင်ပန်းတယ်ဘာကြောင့်ပင်ပန်းတယ်အဲ့လိုမျိုးစီစစ်ပြီးအချို့တွေအတူရောင်နေပါအောင်မှစိုးတယ်ဒါပေမဲ့ကိုချပေးလိုက်တဲ့ငွေဒီတကယ်အလုံးလောက်တဲ့အဖွဲ့စီအဲ့လိုမျိုးရောက်ဝိုင်းအရန်ဖီးရှိတာเนาะဘာဖြစ်လို့လဲဟိုကျွန်တော်ငငယ်တော့ငှက်ကိုလောက်လေးွားနဲ့ပြစ်လိုက်လို့ထိွားရင်လက်ထဲမှာစီးကလေးနေွားသလိုပဲအဲ့ဒီ feeling ကိုရတာเนาะအခုလဲမန္တလေး PD ရဲ့အရန်ပဲလေးစားပါတယ်ကျေးဇူးတဲ့တင်ပါတယ်ကျွန်တော်တို့ရဲ့တူရဲကောင်းနေဘေးကင်းပါစေเนาะတနိုင်ငံလုံးမြန်မြန်ဆိုင်ဆိုင်စောနေတာရခိုင်ဘက်မှာလဲမနာရန်စောနေတယ်ကျွန်တော်ရှမ်းပြည်ဘက်မှာလဲမနာရန်စောနေပါတယ်စကိုင်းမှာလဲမနာရန်ပဲတနင်္မာနိုင်မှာလဲမလာရန်ပဲเนาะဒီကတော့ဗားလေကျွန်တော်တို့ဒီတော်လှန်ရေးခက်မြမြအမြင့်ပြတ်ဖို့လိုပါတယ်တူဘက်ကိုဘက်ဟာမျိုးနဲ့တာကျွန်တော်တို့ကအခုလိုမျိုးဖြစ်ရင်နိုင်တဲ့အနေပျော်တာပေါ့နော်ဒါပေမဲ့လို့တကယ်ကျွန်တော်တို့ဖြစ်ချင်တဲ့အမှန်တရားဒီစနစ်တစ်ခုကိုပြောင်းပြီးစနစ်တစ်ခုပြန်အမြင့်တွယ်ဖို့အတွက်လိုချင်တာစစ်သားတွေအားလုံးတည်ဖို့အတွက်ကျွန်တော်တို့ဖြစ်စေချင်တာမဟုတ်ပါဘူးတချို့တွေစကမ်းနေဆိုမတိုက်ကြတဲ့အလံပြူထောင်ပြီးတော့အလံပြူလေးနဲ့ထွက်လာတယ်ဒါမျိုးတွေဆိုကျွန်တော်တို့ပိုဝမ်းတာပါလေ။ဘာဖြစ်လို့လဲ။တိုက်ပွဲတစ်ခုမတိုက်ဘဲနဲ့ကျွန်တော်တို့တစ်ဖက်ကနေအမှန်တရားတွေအဲ့လိုအလင်းဝင်လာလိုက်မယ်ဆိုလို့ရှိရင်ပြည်သူဘက်ကလည်းအယံပဲကျေစုတင်တယ်ကြိုလဲကြိုဆိုတယ်။တွေးထက်တန်ယုံမဖြစ်ဘဲနဲ့ပြဿနာတစ်ခုပြေလည်သွားတဲ့သဘောပဲ။ဒါကြောင့်မလို့စစ်ကောင်စီလက်အောက်မှာနေနေတဲ့စစ်သားတွေအနေနဲ့စဉ်းစားစေချင်တယ်။တူဘက်ကိုဘက်လောက်အမြင်မဖြစ်ပါနဲ့ခစ်ချင်းမတူတော့ဘူး။ခမားတို့တာဝန်ထမ်းဆောင်နေတဲ့ဘက်ဒီပြည်သူဘက်မဟုတ်ဘူး။နော်ဆက်ကောင်းဆောင်လူတစုကောင်းစားရေးအတွက်ဆိုတာကိုခမားတို့ကို၌လဲတိနေပြီနော်အဲ့တော့တိုင်းပြည်ရဲ့အပြောင်းလဲဟာကိုတင်းကပြောသလိုဘာမဟုတ်တဲ့လူတယောက်နဲ့အာနာယူတဲ့အပေါ်မှာတိုင်းပြည်ဟာအခုလိုမျိုးစစ်မဲ့ဆုံးဒီစစ်ဆုံးတဲ့ကိုရောက်နေရတာတကယ်ဆိုဒီလူနှစ်ယောက်နှစ်ယောက်သုံးယောက်အာနာ
ယူတဲ့အရာကိုအောက်ချင်မှရှိတဲ့เนาะအရာတွေအားလုံးကတညီတညွတ်နဲ့ရှိခဲ့မယ်ဆိုရင်ကျွန်တော်တို့တို့ဘလောက်ပဲအာဏာယူကျွန်တော်တိုင်းပြည်ကအခုလိုစစ်ပွဲစစ်တမ်းကိုခံနိုင်စရာအကြောင်းမရှိဘူးဟုတ်တယ်မလားအားလုံးတည်တဲ့အတိုင်းပဲတိုင်းပြည်စုလို့အာဏာထတိန်းတာမဟုတ်ဘူးအာဏာတိန်းလို့တိုင်းပြည်ကစုထားတာဟုတ်တယ်မလားအဲ့တော့အများဆုံးနဲ့ပြီးရမို့လို့လေဒါပေမဲ့လည်းမပြီးမြောက်တဲ့အဆုံးမှာတော့ကျွန်တော်တို့တွေကတိုက်ကြမှာပေါ့ဒါပြည်သူခုခံတွန်းလှန်စစ်တွေဟုတ်တယ်မလားကျွန်တော်တို့အရင်စတိုက်တာမဟုတ်ပါဘူးပြည်သူကအရင်စတိုက်တာမဟုတ်ဘူးပြည်သူကအစတော့လက်သုံးချောင်းထောင်ခဲ့သေးတယ်အာဏာတိန်းလိုက်တာနဲ့တနတ်ဆွေးထပစ်တာမဟုတ်ဘူးပြည်သူတွေကအာဏာတိန်းလိုက်ပြီးတော့ငြိမ်အောင်ငြိမ်ပေးသေးတယ်၃-၄ရက်နော်၃ရက်ငြိမ်ပေးပြီးတော့မရဘူးလားမရတော့ပေးပါလက်သုံးချောင်းလေးထောင်ပြီးမင်းတို့ငါတို့လက်မခံဘူးလို့လူတို့ပြောခဲ့သေးတယ်ဒါပေမဲ့လူတို့ပြောတဲ့အရာကိုရှင်းရှင်းပြောရရင်တော့ဘောင်းဘီဝစ်ထားတဲ့စစ်ဘိုလ်ချုပ်တွေကလူစကားနားမလဲတော့သူတို့နားလဲတဲ့ဘာသာရက်နဲ့ပြန်ပြီးတော့တိုက်နေရတာအဲ့တော့ဘလို့ပဲဖြစ်ဖြစ်60နှစ်မှာအာဏာသိမ်းခဲ့တဲ့စစ်တပ်ကခဏလေးအာဏာပိုင်သွားတဲ့88မှာအာဏာသိမ်းခဲ့တဲ့တလားလောက်ပဲပြစ်ခတ်မှုဖြစ်ပြီးတော့တိုင်းပြည်လုံးအာဏာကိုစစ်တပ်ကပိုင်သွားတယ်အခုတခါလဲဒီလိုပဲစစ်တပ်ကပိုင်မှာပဲလို့ထင်တဲ့လူဒန်းသားတွေအတွက်ခမည်းတော်တိုက်တယ်လို့ဆက်လို့ဒီသူကတော့အဆုံးထိသွားနိုင်မယ်ဒီပွဲဟာနောက်ဆုံးပွဲပဲအဲ့တော့နားတယ်တော်လှန်ရေးဖို့လဲเนาะမထီမြက်မြင်ပြုတ်နေကြတဲ့လူဒန်းစားတရက်ကိုလည်းရင်းနာတယ်အတက်ပေးပြီးတိုက်နေတဲ့တူတွေအတွက်ကတော့ဂုံယူတယ်ကျွန်တော်တို့လည်းနိုင်တဲ့နေရာကဆက်လုပ်မယ်အဓိကပါတယ်ဘဒူပါပဲပျော့ပျော့ပါပဲလို့လို့ကျွန်တော်တို့တော်လှန်ရေးကိုမမိတ်မတုံဆက်သွားဖို့ကအဓိကပဲကြရခဏလုံနိုင်တဲ့နေရာကနေပါဝင်ကြရင်ဟိတ်တော်နိုင်မနိုင်စရာအကြောင်းမရှိဘူးကျွန်တော်တို့ကနိုင်နေပြီးသားပွဲသိမ့်ဖို့အတွက်စီးလုံးညီညွတ်မှုပဲလိုတော့တာဟုတ်တယ်နော်ဒါရှင်းရှင်းလေးပဲဒါကြောင့်မို့လို့တချမ်းစစ်တပ်ဘက်အချမ်းမှာရက်နေတဲ့သူကလွဲလို့ဒီဘက်အချမ်းမှာရက်နေတဲ့လူဆိုရင်အမြင်တူတူမတူတူဘာသာတူတူလူမျိုးမတူတူဘလောက်ပဲအချင်းချင်းဘုံတွေစီကျွန်တော်တို့ရဲ့ဘုံရန်တို့ကိုကောင်းစီပြီးတော့တိုက်လိုက်မယ်ဆိုရင်ကျွန်တော်တို့လူချင်းတဲ့ပိုင်းနိုင်ငံကျိန်းတွေရောက်လိုက်မယ်เนาะအဲ့တော့လက်ရှိမှာတော့မန္တလေးကเนาะလက်တံတွေကြိုက်နေရန်ပဲကျေးဇူးတင်